မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအင်အားကောင်းပြီးစီးလုံးညီညွတ်တဲ့အဖွဲ့အနေနဲ့ဆက်လက်ရည်တည်သွားနိုင်ဖို့ကိုရည်ရွယ်ပြီးနိုင်ငံလုံးဆိုင်ရာညီလာခံကိုကျင်းပရတာဖြစ်တယ်လို့ညီလာခံတဘာပတိဦးညီပူကပြောလိုက်ပါတယ်။ဒီနေ့ရန်ကုန်မြို့မှာပြုလုပ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဒုတိယအကြိမ်နိုင်ငံလုံးဆိုင်ရာညီလာခံမှာပါတီဗဟိုလုံမှုဆောင်အဖွဲ့ဦးညီပူကတဘာပတိမင်းကွန်မှာထည့်သွင်းပြောခဲ့တာပါ။အင်အားကြီးဝါတော့ခံမာတော့ဆင်းတော့စီးလုံးညီညွတ်တဲ့အဖွဲ့ချုပ်ချင်းအဖြစ်ဆက်လက်ရပ်တည်ဆောင်ရွက်သွားနိုင်ရေးဖွဲ့ချုပ်ကောင်းသောနိုင်ငံတော်နိုင်ငံချုပ်ကိုတော်ဆန်းစီနေတော့ပါတီတော်တော်များပါတီတော်တော်များရဲ့ဆောင်နိုင်ငံတော်မှာစီးလုံးညီညွတ်စွာကျွန်တော်အားလုံးဒီကိစ္စနဲ့လိုက်ပါဆောင်ရမယ်အဖွဲ့ချုပ်ရဲ့သွတ်တော်ပြည်သူတွေများငလည်းအရင်အချင်းချင်းဝါပြီးတော့နန္ဒအတို့ရဲ့တဲမှုဆောင်ရတဲ့နေရာမှာကျင်းပြီးတဲ့အလုပ်တွေပြုပြီးတော့အောင်းမြအောင်ဆောင်ရမယ်ပါတီရဲ့ပုံရိပ်ကိုခိတ်ခါမြန်မာရေးနဲ့ပြည်သူရဲ့ယုံကြည်ချက်ခံမှုကိုပို့ရရှိနိုင်ရေးယခုဒီလာကမှာချက်မှလိုက်တဲ့မူဝါဒပြေလွန်ငန်းနေတာကိုအောင်းမြောင်းဆက်တဲ့အကောင်အထည်ပေါ်ဆောင်ရွက်သွားနိုင်ရေးပြည်သူတို့ရဲ့အနာဂတ်ဘဝမြင်မာတဲ့ရည်ရွယ်ချက်ကြီးရဲ့ချက်ပြားတဲ့နေ့ဒီလာကမျိုးပြပါသားတော့မှာဖြစ်ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့နိုင်ငံတာဝန်တွေကိုလွှဲပြောင်းတာဝန်ယူခဲ့တဲ့အချိန်ကစလို့စိန်ခေါ်မှုတွေအခက်အခဲတွေဖိအားတွေကိုရင်ဆိုင်ဖြေရှင်းနေရဆဲဖြစ်တယ်လို့လည်းတဘာပတိမင်းကွန်မှာထည့်သွင်းပြောခဲ့ပါတယ်။ဒါအပြင်ပါတီအစိုးရလွှတ်တော်ခန္ဓာကြီး၃ရက်အနေနဲ့ဟန်ချက်ညီညီပူးပေါင်းဆောင်ရွက်ဖို့အချင်းချင်းအပြန်အလှန်လေးစားယုံကြည်မှုနဲ့ဆောင်ရွက်ဖို့အတွက်လည်းပြောကြားခဲ့ပါတယ်။ညီလာခံမှာဗဟိုလုံမှုဆောင်ဖွဲ့ရဲ့နိုင်ငံရေးအစီရင်ခံစာ၊စီယုံရေးအစီရင်ခံစာ၊လက်လက်နေတဲ့ဗဟိုလုံမှုဆောင်ဖွဲ့နဲ့အရန်ဗဟိုလုံမှုဆောင်ဖွဲ့ရွေးချယ်မှုဗဟိုကော်မတီဝင်တွေနဲ့အရန်ကော်မတီဝင်တွေရွေးချယ်တာတွေကိုဆောင်ရွက်သွားမှာဖြစ်ပါတယ်။ဗဟိုလုံမှုဆောင်ဖွဲ့ရဲ့နိုင်ငံရေးစီရင်ခံစာမှာအစိုးရရဲ့ဦးစားပေးရည်မှန်းချက်တွေကိုအကောင့်ထည့်ဖို့ရေးတရားဥပဒေစိုးမိုးရေးနဲ့ပြည်သူတွေရဲ့လူမှုဘဝတိုးတက်မြင့်မားရေးအမျိုးသားပြန်လည်တည်မြဲရေးနဲ့ငြိမ်းချမ်းရေးဒီမိုကရေစီရေးနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေး2018ကြားပြည့်ရွေးကောက်ပွဲအောင်နိုင်ရေး2020ထွေထွေရွေးကောက်ပွဲအောင်နိုင်ရေးခိုင်မာအားကောင်းတဲ့အဖွဲ့ချုပ်ကိုစနစ်တကျတည်ဆောက်ရေးအဖွဲ့ချုပ်အစိုးရရဲ့မူဝါဒနဲ့လုပ်ငန်းတွေကိုဝန်းရံရေးစာရာတွေကိုရှေ့လုပ်ငန်းစဉ်တွေအဖြစ်ထည့်သွင်းထားပါတယ်။အခုညီလာခံကိုတိုင်းနယ်ပြည်နယ်အသီးသီးကရွေးချယ်ဆေးလွှတ်လိုက်တဲ့ကိုယ်စားလှယ်ပေါင်း1000ကျော်တက်ရောက်ခဲ့တာဖြစ်ပါတယ်။ဒါအပြင်ပါတီဒုတိယဥက္ကဋ္ဌနဲ့ဗဟိုလုံမှုဆောင်ဖွဲ့ဝင်တွေ၊သဘာဝတိဖွဲ့ဝင်တွေ၊တိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တွေ၊လွှတ်တော်ဥက္ကဋ္ဌတွေတက်ရောက်ခဲ့ကြပါတယ်။ဒီချုပ်ပါတီဒုတိယအကြိမ်နိုင်ငံလုံးဆိုင်ရာညီလာခံကိုဇွန်23နဲ့24နှစ်ရက်တာပြုလုပ်သွားမှာဖြစ်ပါတယ်ရှင်။